ပေါ်ရည်ရင်းရင်းတို့ဒီနဲ့ဘောတို့တရားရတာလေးပါလေးဖျက်ပြပါလေဒီအပတ်ရှိသေးတယ်ကဒီကတော့လည်းဖျက်ပြပေးမယ်ဒီကတော့ကသမင်းမကမီလက်ရှိတန်ရှင်ရေလို့ဖို့အတွက်ပေါ့သမင်းလုံးနေမဖိတ်စီနဲ့အတန်းနီးလေးနဲ့တဲ့မမေတားတို့သမင်းစားလို့မေအေးစားကြဖို့ဘာဟင်းချက်လဲမမေမင်းရဟင်းအောင်ဖို့သမင်းမစားရင်လက်သေးပါဟုတ်ကဲ့ပါမမေသမင်းလုံးမဖိတ်စီနဲ့အတမမီလေးနဲ့နှချင်းမငင်းနဲ့ဒရွေးမထွေးနဲ့ချောင်းတလိမ်မဟနဲ့သမင်းစားနေတော့ကိုကိုနဲ့ငင်းငင်းကိုမမေကလဲအောင်နေတီဟဲ့စကားမများနေကြနဲ့သမင်းစားရေးတီးတူးနေတီအတိရှိပြောနေတာပါမမေအေးလေဒီကတော့လည်းကလေလူလာလာရမှကျေစားဖို့သမင်းမစားမီတန်ရှိလို့ဖို့သမင်းကိုတန်တန်ရှိရှိစားဖို့နှချင်းမငင်းဖို့ဒါရမွန်ကြီးလေးနဲ့လိုက်နာရမယ်နော်ကိုကြီးလည်းလိုက်နာမယ်ဟုတ်ကျေးဇူးတင်ပါကိုကြီးနောက်တစ်ခါလေးညီတို့ဘူးတူတရရောက်တာလေးလေပြပြအောင်နော်ပြပြမယ်